มันรีมิวสุรามีเมียสวัสดิ์พยาเอามิงลาดมาอยู่นี่มาเนตเซงอาจีเมียวพุทธานีนายุลิจีเดียลุกสักครั้งดีนี่ดูดีอันยังนี่พิบาร์เลยจนรู้ดีนี่ชิมมาปวามยายามเอกมันทางอายุงารอยู่ดูกมันทางอธิกากมันทางูชิมมาปวามยายามพิบาร์จนรู้มันนี่อาชิมมาเขระการอดาดากระต่ายเนาะผิวยาวสวยทีนี้ยาเราพี่ยังเนี่ยยูซูเย่ปุ่มบันตันนางูชิมะปอมยายามมัตไตยันนี่เรลูอี้ยูซูเนาะชีกามีนยาเรอสินอยู่ปายุงกูชิมะปอมยามาผิดไปเนาะเออจนเราอะกูดีปอมยาอัธุเตะลุฏิเรลุฏิกิสาหะมันนี่อาชุมาบอมยาระการอ่ะสิ่งอยู่ปายุงอ่ะสิ่งลินเนี่ยรวยคูเร่ไม่ยาระรวยเลยเนาะตัวเราดิลูมาลุรวยเอาตีดีชาจะปงจามลุกทาลุกูยูซูจารอแต่ภาวะใดสิ่งนี้ยูซูกูมียาระอยู่ปายุงเนี่ยที่อยู่ปายุงอ่ะมันนี่อาฮาลุสิ่งลินเนี่ยสิ่งสาวนี่เนาะอยู่ให้ประมาณนั้นนี่เนี่ยจีมาเรเนาะตู้เย่ที่สาวท้าวงกุลงกูเรอยู่เย่ลงเทอนี่ท่าทาริยาจีมาเรเนาะเอร่อเอริมาเรจนรู้กูลุกเดลุกกะมีอ่างจีเรลุกป่าลุกกันมีอ่างจีเรลุกมันนี่อะลูกอะไรบ้างรู้มีอังจีระตัวเราเลวสิ่งอยู่ปายุงยิ่งมัดดูว่าเนาะจีนี่การอบพี่ยิ่งตบาวะได้สิ่งนี้เรียกยูซูเยสิ่งอายุงูปีจีระเนาะไอ้รู้ปีกิสาเรียกูชิมัดเดปอมยาเรลูกเนาะจนรู้ยังยิ่งเจ็บที่อยู่ปายุงโหรเรสิ่งอายุงีติดเด็ดเดียวเอบอลีที่ลูกบัวยาเดียที่เส้นอายุนี้มีลาดุยลายาระเนาะตัวเลเวเรอคูลูอายุสุอิเส้นอายุงูโรดุยามียาระอโลเนเรเนาะที่อายุสุชิมานโนติบาเรตัวเลเวสนิดเดียอายุสุกูมีอ่างตีดีชาจาชุมาปอมยายาเรอลูกการอโลเนเรทีกิสากาบากูพิโอรารุงจุนารุปอมยาอาทุมีเรกมัทันติยาก้าวเซนามิกากายานุปัตนาตดีปทังกมัทันมากกว่ากายานุปัตนาสุริยะเดวียาบาเรทีลูดาอิยุปะกายาจีเยอันนี้ถ้าก็ตะคุรีตะคุรีสีกาเซงกาเนาะมีสิ่งเนี่ยมีอาวุธที่พิโรชุมาปวามยาเรอลูดถ้าก็จันรุกายานุปัตนาลูกขอบาเรเอรอดียุปะกายาขอเรลูกขันนากูจิวชุมาเดปวามยาเรอคามาเรขอรีอายุสุสุราหาตะเกยอยู่เบขันดาอตวมาสิณีโตญาเลมันมียะไม่ตุยาหูมันมียะไม่ตุยาระกะดิอายุสุโหมาพุ่งล้วนทาเรจั่วตาริกะตาโหมาพุ่งล้วนทาเรอะยีเนาะเอริลูพุ่งล้วนทาโรลูรุมียะเรอสิ้นอายุงะอเยบยาเนี่ยพุ่งล้วนทาเรอยู่เบขันดาอีอสิ้นอุดามียะรามะบาเรเอรอตบาวะอไดชิเนเดจนรุเยอยู่เบกขันดาอูติနိုင်မြင်နိုင်အောင်အခုလိုကြိုးစားအထောက်ပြီးတော့ရှုမှတ်တယ်အလုပ်ပွားများတဲ့အလုပ်လုပ်ပါတယ်တဲ့နော်ဒီတဘာဝတရားတွေကိုတဲ့ကျွန်တော်တို့မြင်အောင်သိအောင်ကြိုးစားနေရတာကတဲ့အတိတ်ဘယ်ကကျွန်တော်တို့မှာရှိနေတဲ့စိတ်ကျွန်တော်တို့မှာရှိနေတဲ့ကိုယ်အဲ့ဒီကိုယ်ရဲ့စိတ်နဲ့နှစ်ခုလက်ကျင်ကလုပ်တယ်ဆိုတဲ့နေရာမှာဟောဒီစိတ်ဆိုသောစိတ်ဟာတဲ့နော်သူမြင်ဘူးတွေ့ဘူး
จึงเรียกว่าไอ้ยูยูมีนด้วยที่มีลาเรียกว่าเนี่ยเป็นว่าขยิวชาวยาระเนาะไอ้ลูกว่าขยิวชาวเด็กข้าจะรู้เลยแต่บ่าวเดียร์เนี่ยที่ดีจะจะสิ่งไหนสิ่งใดไหนเนี่ยคุยแล้วอารมณ์เนี่ยว่าเลยเนาะไอ้เราคุยพิจารณาลูซูราเรียลูพิลาเรียสุยินมิมิเยปัวกุตะปาวะจาจาตะเกเฮสิเยอณีทาอะไตติอองเมียนอองจูซาพุลูวาเรอะกุปะดุกุติอองไคเนรารุสิกสุรอสิกกะลีกุบาลุดารุติอองไคเนราเปลุติอองไคเนรารุเมียนติสิกติผิดอองเลจินเปราဒီမြင်သိစိတ်ကဘာကိုမြင်တာရောအယူစုဆိုတဲ့ယူပါယုံကိုမြင်အောင်တွေ့အောင်ကြိုးစားတာဟုတ်ကဲ့အဲ့တော့မြင်တဲ့စိတ်ကလေးကမြင်တော့စိတ်ရဲ့တဘာဝအတိုင်းမြင်တာကိုမှတ်တယ်နော်မှတ်တဲ့သဘောကိုသိညာတဲ့မြင်အောင်တွေ့အောင်လုပ်နေတဲ့ဟာကတော့ဝိညာဏနော်အဲ့တော့မြင်သိစေဆိုတဲ့စကားလေးရပါတယ်နော်ဒီမြင်ခြင်းနော်မြင်ခြင်းဆိုတာဒိဋ္ဌအဲ့ဒီမြင်တဲ့ကိစ္စလေးကိုသေးသေးချာချာပိုင်ပိုင်ချာချာမြင်တတ်အောင်ကြည့်တတ်အောင်လေ့ကျင့်ခံလုပ်တာဟုတ်ကဲ့ဘာကိုမြင်ဖို့လို့တဘာဝအမှန်အတိုင်းရှိနေတဲ့ယူပက္ခန္ဓာဤအစိတ်အပိုင်းကိုတည်တည်ကြာကြာမြင်တတ်လာမှာနော်မြင်တော့ဘာဖြစ်တုံးတဲ့အတိတွေတိုးလာတယ်သုတပညာတွေဘ ഹു သုတတွေတိုးလာဒီတိုးလာတဲ့ဘ ഹു သုတကဘာတိုးလာတာတုံးတဘာဝအတိုင်းအဟုတ်တွေရှိနေတော့အစင်းယူပါယုံကိုတည်တဲ့မြင်တဲ့ပညာနော်အဲ့ဒီလိုအသိပညာတွေတိုးလာတော့တဲ့နော်ဘာထူးလို့ဟုတ်ပါတယ်တဲ့ကျွန်တော်တို့အခုမနေ့ကစဉ်းခံခဲ့တဲ့အတိုင်းပဲဒီစိတ်နော်ဒီစိတ်ကပါတယ်တော့တည်လဲတည်ရတဲ့မှတ်လဲမှတ်တတ်တဲ့ခံစားလဲခံစားတတ်တဲ့အာထုတ်လဲအာထုတ်တတ်တဲ့တဲ့အဲ့ဒီဆိုအားရည်နဲ့အလုလုတဲ့အခါအာထုတ်တယ်။ဟုတ်ကဲ့။အာထုတ်တယ်ဆိုတဲ့ကိစ္စမှာဘာရီပါရုံဆိုတော့စိတ်ဤအာထုတ်မှုစိတ်ဤအလုအဲ့ဒီစိတ်ဤအလုစိတ်ဤအာထုတ်မှုတွေမှာဘာရီပါရုံဆိုတော့ဖြစ်ရင်နဲ့ကြံစည်ခြင်းတွေ့တော်ခြင်းနော်ပြီးတော့ပါတယ်နော်ဆင်ခြင်ခြင်းသုံးသပ်ခြင်းဟုတ်ကဲ့လားဒီလုတ်တွေလုတ်တာတဲ့လုတ်တော်ညာလေးပဲတဲ့တဘာဝအတိုင်းတကယ်ရှိတဲ့အကြောင်းအရာများကိုမြင်ဘူးတွေ့ဘူးတာနေတော့အများသူတို့ကတို့ကြောဆူလုတ်ကင်နေတဲ့အလုတ်အကင်နေနဲ့ယူယူလူတို့တွေးပုံစဉ်ညင်ပုံကိုနမူနာယူပြီးတော့ကိုယ်ကလည်းဒီလိုပဲတွေးနေစဉ်းညင်းနေရတဲ့ဘဝအဲ့တော့အခုဘာလုပ်တာတုန်းအဲ့ဒီစိတ်ကလေးဟာတဘာဝတရားတွေကိုမြင်လာသိလာမြင်လာသိလာတဲ့အခါကျတော့ဘာတွေတွေးလာတုန်းတွေးတဲ့ဤပညာစဉ်းညင်းသုံးသပ်တဲ့ဤပညာအဲ့ဒီဤပညာတွေတိုးတက်လာတယ်တိုးတက်လာတော့ဘာထူးတုန်းဟောဒီစင်ညင်တတ်တွတ်တော်တတ်တဲ့စိတ်ဟာတဲ့နော်ယူယူမစင်ညင်မစင်စားတတ်တဲ့စိတ်တဲ့အစင်မြင်လာတယ်ဟုတ်ကဲ့ယူယူလူကပါတယ်နော်စင်ညင်မှုအားစင်စားမှုအားအလုံးနေတယ်နော်အဲ့ဒီလူစင်ညင်အားစင်စားအားနေတော့ဘာခေါ်ရုံစင်ညင်တဲ့ပညာအာနေရောအဝိဇ္ဇာဆိုရဲအမှောင်အားကဘာဖြစ်တော့များတယ်တဲ့နော်စ
สิ่งยินทัศน์ซาดัลลาร์เอข้าซาโรวิซาสุเรนยังเลนอากาปูบิโอมิอาลาร์เนาะเอริวิซาโคเรเลนดายังอาตูปัวลาอองลิจิมบูลูเรเนาะเอริลิจิงกังกูกูจินอรูอะตะโบปาตะโบปอกปิโอเนาะนาเลปิโอดากูလေ့ကျင့်တာလေ့ကျင့်တော့ဘာကစလေ့ကျင့်တော့အလွယ်ဆုံးကိစ္စအစင်းယူပွားယူကိုရှုမှတ်ပွားများတယ်ဆိုတဲ့ကိစ္စဟာတဲ့လွယ်ကူစွာနှင့်လေ့ကျင့်နိုင်တဲ့အလုပ်နော်အဲ့ဒီမှာတည်တည်ချာချာသိအောင်ကျွန်တော်တို့ပြန်ပြီးတော့စဉ်းစားအောင်မနေ့အိယာထခဲ့ရညအိတိအထိနော်ဟောဒီစိတ်နဲ့ဟောဒီကိုယ်နဲ့နှစ်ခုအလုတ်ပေါင်းများစွာလုတ်တာနော်အဲ့ဒီအလုတ်တွေကမကြီးမတွက်နဲ့အောင်လုတ်တာသို့တော်လည်းပဲအဓိကခြုံပြီးတော့ကြည်လိုက်လို့ရှိရင်နဲ့ဒီစိတ်နဲ့ဒီကိုယ်လုတ်နေတဲ့အထက်မှာဟောစိတ်ကလုတ်တဲ့အလုတ်တွေကိုပြန်ကြည့်နော်စိတ်ကလုတ်တဲ့အလုတ်တွေကဘာတွေမြင်တာကိုတဲ့သိရဲ့အလုတ်အားလုံးလို့ရတယ်မြင်တာကိုသိတဲ့အလုံးကြားတာကိုသိတဲ့အလုံးဒီနှစ်ခုဟာအလွန်အရာကြီးတယ်နော်အဲ့ဒီမြင်ချင်းသိမြင်လို့သိတဲ့အသိကြားလို့သိတဲ့အသိတွေကဘာလို့တာရောဩနေ့တည်းနဲ့အမြမိမိဆောင်ရွက်နေတဲ့ကိစ္စတွေသူတော်ကနဲ့ဆက်သွယ်ပြီးဆောင်ရွက်တဲ့ကိစ္စတွေအားလုံးမှာအဲ့ဒီမြင်တဲ့ကိစ္စကအတိကဆောင်ရွက်ပြီးတာမြင်နေလို့ပါတယ်လို့သူတို့ကနဲ့ဆက်သွယ်နိုင်နေနောက်ပြီးတော့ပါတယ်လို့သူတို့ကတို့ပြောနေတဲ့စကားတွေကိုကြားလို့ဆက်သွယ်နိုင်နေအဲ့တော့ဆက်သွယ်ရည်လမ်းကြောင်းမှာဘယ်လိုနဲ့ဘယ်လိုအတိကဆောင်ရွက်တော့မြင်ကိစ္စနဲ့ကြားကိစ္စနှစ်ခုဆောင်ရွက်တယ်နော်နောက်ပြီးတော့ပါတယ်ဆောင်ရွက်သေးတယ်ဆိုတော့ဒီခန္ဓာကိုယ်နဲ့ပတ်သက်လို့ဒီကိစ္စလည်းဆောင်ရွက်တယ်အနံ့ကိစ္စလည်းဆောင်ရွက်တယ်အရသာကိစ္စလည်းဆောင်ရွက်တယ်သို့တော့ဒီအတွေ့ကိစ္စအနံ့ကိစ္စအရသာကိစ္စတို့ဆောင်ရွက်နေရတဲ့အချိန်နဲ့မြင်ကိစ္စကြားကိစ္စဆောင်ရွက်တဲ့အချိန်မှာမြင်ကိစ္စကြားကိစ္စကိုဆောင်ရွက်နေရတဲ့အချိန်ကများတယ်အဲ့ဒီမှာမှထပ်ပြီးတော့ခေါ်လိုက်ရင်မြင်တာနဲ့ကြားတာနှစ်ခုတောင်မှာတဲ့ဟောဒီမြင်တဲ့ကိစ္စကိုဆောင်ရွက်နေတဲ့စိတ်မြင်သည့်စိတ်အလောက်ကမနဲ့မိုးလင်းကနေပြီးတော့အဋ္ဌိယတိအတွင်းမှာအခြားအခြားအလုပ်တွေနော်ကြားတဲ့အလုပ်အနံ့အလုပ်အရသာအလုပ်အတွေ့အလုပ်တွေလုပ်နေတဲ့အချိန်တည်းသူကများတယ်ဘလောက်များလို့ဆိုရင်နဲ့မြင်ကိစ္စဆောင်ရွက်နေတဲ့စိတ်ဟာ90ရာခိုင်နှုန်းသောအချိန်ကိုကုန်အောင်သူကသုံးသွားတာတဲ့နော်အဲ့တော့မြင်ကိစ္စနဲ့လုံနေတဲ့စိတ်ကဘာဖြစ်ရောအလွန်များတယ်များတော့ဘာဖြစ်တုံးမြင်ကိစ္စနဲ့ပတ်သက်တဲ့ဇယိုက်မြင်ကိစ္စနဲ့ပတ်သက်တဲ့အလေအကျင့်ကပူ၍ထင်ရှားတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီလူမြင်ကိစ္စကိုလုံနေတဲ့စိတ်အဲ့ဒါလေးကိုတဲ့လေ့ကျင့်မထားရင်အယုံအမျိုးမျိုးတွေမှာပဲသူကလိုက်ပြီးတော့တိအောင်လုံနေရတာအဲ့တော့အဲ့ဒီအမျိုးမျိုးသောအယုံတွေကတိကြာအယုံကိုထုတ်ပြီးတော့တိတဲ့စိတ်ကလေးမြင်လို့တိတဲ့စိတ်ကလေးအလုံးလုံးတက်လာအောင်လေ့ကျင့်ပါတယ်အဲ့တော့ပထမနေ့ကအဖြူအောင်ဇဝိုင်းကိုကြည့်ပြီးတော့မြင်ကိစ္စကိုလုပ်တယ်အခုဒီနေ့ကျတော့ပါတယ်နော်အယူစုရဲ့အစင်အာယုံကိုကြည့်ပြီးတော့မြင်ကိစ္စကိုလုတ်ပါတယ်เนาะအဲ့တော့အဲ့ဒီအလုတ်လုတ်တဲ့နေရာမှာတဲ့အခုလိုမျက်စိဖွင့်ပြီးတော့ဒီအစင်ယူပါယုံဖြစ်တဲ့အယူစုမတ္တရက်နေတဲ့ပုံပန်တဏ္ဏအဲ့ဒီပုံပန်တဏ္ဏကိုရှေ့ကကြည့်လို့မြင်ရတဲ့ယူပါယုံအဲ့ဒါကိုတဲ့တည်တည်ချာချာမျက်စိဖွင့်ပြီးတော့ကြည့်တာကြည့်တော့အဲ့ဒီမျက်စိလေးကသူဘာလုပ်တော့မြင်သိကိစ္စကိုလုပ်ရတယ်เนาะအဲ့ဒီမြင်သိကိစ္စကိုလုံးပြီးတဲ့အခါကျတော့
ตูลุบนี่ไดลุบนี่ไดมีเนี่ยสิกลีก็มีนากูลุบปี้ตะเกโตมัดเตสิกลีก็เลยบาลุตูมัดตาเนี่ยเนาะมัดเตกิสากูตีญาเนี่ยเนาะมีเนี่ยกิสาลีกูวิญญาณเนาะเออมีญิ้มเนี่ยปุด้วยพี่รอมีนติมีหมัดมีนากูตีได้ไปเนี่ยมีนากูมัดเตไปเนี่ยทีนักขุอลุฏิလုံနေတာတဲ့စိတ်ကလုံလုံနေတာအဲ့ဒီလိုလုံတော့တည်တည်ချာချာအာယုံယူပြီးတော့စူးစူးဆိုင်ဆိုင်ချူမှတ်တယ်ဆိုတော့တဲ့နော်တည်တဲ့စိတ်ကလေးလဲပို့ပြီးတော့အာကောင်းနေမှတ်တဲ့စိတ်ကလေးလဲပို့ပြီးတော့အာကောင်းနေတဲ့အဲ့ဒီမှာတဲ့အမှတ်အာကောင်းလာတော့ဒီအစင်းယူပါယုံဤအနေအထားကိုတော်တော်လေးကိုမှတ်မိလာတယ်မှတ်မိတယ်ဆိုတဲ့သဘောဟာဒီပုံပန်းတဏ္ဍာကိုမှတ်မိတယ်အယောင်အစင်းကိုလည်းမှတ်မိတယ်နော်အဲဒီကိုရေကြီးအယူစုကြီးရဲ့ကိုရေကြီးကိုလည်းမျက်စိကကြည့်ထားမြင်ထားတော့အဲ့ဒါလေးကစိတ်ထဲမှာအထုပ်တဲ့အချိန်များလာပြီးတော့နော်နှလုံးသွင်းမှုအားကောင်းရင်နဲ့ပို့၍လွယ်လွယ်ကူနဲ့မှတ်မိတယ်အဲ့လိုမှတ်မိတဲ့အခါကြတော့တဲ့เนาะဟောဒီမျက်စိလေးကိုပိတ်ပါတဲ့မျက်စိလေးပိတ်လိုက်ရင်တကယ်အလင်းရောင်ကယူလာတဲ့အစင်းယူပါယုံကတော့ရပ်သွားပြီတဲ့เนาะအစင်းယူပါယုံမပေးတော့မပေးပေမဲ့လူအတွင်းကရှိတယ်ပါတယ်လို့စိတ်မနောဝိညာဉ်ကကူမှတ်ထားတဲ့အာယုံပေါ်မှာမိပြီးတော့သူအလုံးလုံးနိုင်နေတဲ့เนาะသူအလုံးလုံးတော့ဘာဖြစ်ရောဒီအတွင်းစိတ်ရဲ့အာယုမှာဒီရိုးစုရဲ့ပုံမှန်တဏ္ဏဆက်လက်ပြီးတော့ပေါ်နေတယ်เนาะအဲ့လိုအတွင်းစိတ်ကမြင်နေပြီဆိုရင်အဲ့ဒီအတွင်းစိတ်ကမြင်တဲ့အာယုကိုတော့ဓမ္မယုံလို့နာမည်ပေးတယ်เนาะအပြင်ကတိုက်ရိုက်မြင်ရတဲ့ဟာကိုတော့ယူပါယုံလို့နာမည်ပေးတယ်တဲ့အဲ့ဒီအလုံးတစ်ခုเนาะအဲ့တော့အဲ့ဒီအတွင်းစိတ်ဖြစ်တဲ့မနောဝိညာဉ်ရဲ့အာယုံမှာထင်ရှားပြီးတော့နေအောင်ကြိုးစားပါတယ်เนาะအဲ့လိုကြိုးစားတော့ဒီကမ္မထံတရားအကောင်လာလို့ရှိရင်တဲ့ဟောဒီအတွင်းစိတ်မှာစွေမြဲနေတဲ့အယူစုရဲ့အစင်ယူပါယုံကလွယ်လွယ်ကူကူနဲ့ထင်နေမြင်နေဟုတ်ကဲ့အဲ့ဒီလိုလွယ်လွယ်ကူနဲ့ထင်နိုင်မြင်နိုင်သည့်တိုင်အောင်အခုလိုအာထုတ်တာတဲ့နော်အဲ့ဒီသဘောမှာဘာပါတော့တဲ့နော်အဲ့ဒီအတွင်းစိတ်ဖြစ်တဲ့မနောဝိညာဉ်ကဟောဒီလိုရှုမှတ်ထားတဲ့အစွမ်းကြောင့်သူကဒီအယောစုနဲ့ဒီအယောစုရဲ့တိဆောက်ထားတဲ့တဏ္ဌာနာပညာပေါ်မှာဒီဒီချာချာသဘောပေါက်တော့တဲ့ဒီယူပက္ခန္ဓာမိမိဤယူပက္ခန္ဓာအတွင်းမှာလေပဲဒီအယူစုတကယ်ပုံပန်းတဏ္ဏတူနော်ပုံတဏ္ဏအတူဖြစ်တဲ့အယူစုရှိတယ်ဆိုတာကိုသိတော့သိတယ်မြင်ခဲ့တယ်ကမ္မထံတရားဖြစ်နေအာထုတ်ထားလို့ဒီမနောဝိညာဉ်ကဒီမှတ်ကเนาะမှတ်ထားတဲ့တင်ညက်ခန္ဓာရဲ့အာကကောင်းလာတဲ့အခါကျတော့မိမိခန္ဓာအတွင်မှာရှိနေတဲ့အယူစုဤအတွင်တဏ္ဏကိုမြင်လွယ်ထင်လွယ်တယ်ဟုတ်ကဲ့လားဒါဟာလုပ်ငန်းစဉ်เนาะအဲ့လိုမြင်လွယ်ထင်လွယ်တော့ဘာဖြစ်တော့ ਨੇ မိမိယူပဲ့ခန္ဓာဟာအပြင်းကမြင်နေရတဲ့အတာအည်တို့အပြင်းအတွင်းမှာတကယ်ရှိနေတဲ့အယူစုဤပုံပန်းတဏ္ဏအနေထားကိုလည်းပဲမနောဝိညာဉ်ကနှလုံးသွင်းနိုင်တယ်ဟုတ်ကဲ့လားအဲ့ဒါဟာလုံငန်းတဘောအဲ့လိုနှလုံးသွင်းနိုင်တော့ဘာဖြစ်တော့မိမိဤယူပက္ခန္ဓာတိဆောက်ထားဖို့အမှန်အတိုင်းရှိနေတဲ့သဘာဝတရားကိုမြင်တတ်တိထလာရည်နော်ယူပက္ခန္ဓာဆိုတာဟာ
อโปกะมีอะไรอายิบยาพุ่งทาร์เรขันดาร์เรมะกาวที่ขันดาวที่ยูริด้วยตันดามาชินีราอโปกะพุ่งทาร์เรอายิบยาคุณยามเยสีเนี่ยด้วยพาวปีโรด้วยมาชีโรยูซูอีเซนอายุงูจีนไนเดซวนอารีดูปัวเรเนาะအဲ့လိုတို့ပွားတော့တဲ့အတိတ်ပဲဒီပါပေါ်လာတော့ဒီအယောစုဟာတဲ့လူခန္ဓာကိုယ်ရဲ့မှာရှိတဲ့ပုံတန်တန်နဲ့တကွာအဟုတ်အလုံးလုံးနေတဲ့ပစ္စည်းအပံပဲနော်အဲ့ဒီမှာတဲ့တဘာဝတရားရဲ့အလုံးလုံးပုံကိုစဉ်းစားတဲ့အယောစုကိုမြင်ပါများလို့อายุสุกรรมฐานทินชาณีเนี่ยโยคีเนี่ยสิทธิ์อสิมาเนี่ยเนาะจี้ไล่แต่คามิมิขันธากูอื้นมาရှိတယ်อายุสุอิตันฐานะกูเลยเว้ยปုံปันตันนังกูเลยมิ่นล้วยทินล้วยดิทุกอตุอัจฉาชาปุคคุฤกูจี้ไล่ยินเลยดิอายุสุอิပုံပန်းတန်တန်ကိုမြင်လွယ်ထင်လွယ်တယ်။ဘာကမြင်တာတော့အတွင်းစိတ်ကမနောဝိညာဉ်ကမြင်တတ်လာကြည့်တတ်လာဟုတ်ကဲ့အဲ့ဒါဟာအတတ်ပညာနဲ့ဆိုင်နေနော်မြင်တတ်ကြည့်တတ်လာတယ်။ဘာကိုမြင်တတ်ကြည့်တတ်လာတာနော်သဘာဝအရှိတရားအစစ်ဖြစ်သောအယောစုဤပုံတန်တန်ကိုမြင်တတ်လာတယ်ကြည်တတ်လာတယ်เนาะအဲ့ဒီသဘာဝတွေဟာတဲ့လေ့ကျင့်ရမယ်သဘာဝတရားတွေမူဘုရားရှင်ကလေ့ကျင့်မှုနိပညာပေးတာတဲ့เนาะဘယ်လိုနိလေ့ကျင့်မှုနိပညာပေးနေတာတော့ယိုယိုမျက်စိနဲ့ကြည်လိုက်တိုင်းကြည်လိုက်တိုင်းမြင်သိစိတ်ကလေးကအတိတ်ပဲပေါ်တဲ့အခါတဲ့ဘယ်လိုအတိတ်ပဲပေါ်ရောပုဂ္ဂိုလ်ဖြစ်နေတဲ့အတိတ်ပဲဖော်တယ်ဟုတ်ကဲ့လားနောက်ပြီးတော့နာမည်နဲ့တကွာအတိတ်ပဲဖော်တယ်ဟုတ်ကဲ့လားအဲ့ဒါတွေဟာတဲ့ယိုယိုစိတ်ရဲ့ပါတယ်နော်လုံနေကြလုံငန်းစင်မြင်လိုက်တာနဲ့သူဘာသိတယ်လူလို့သိတယ်ပုဂ္ဂိုလ်လို့သိတယ်ဟုတ်ကဲ့လားအဲ့ဒီတဘာဝတွေကိုလွန်ပြီးတော့ဒီလူဆိုသောလူဟာအတွင်းကဒီအယောစုနဲ့တိဆောက်ထားတဲ့တတဝါဘာလာလူမမြင်တတ်ဘူးဟုတ်ကဲ့လားအခုကမ္မထန်တရားအထုတ်လာတဲ့အခါကျတော့ဘာမြင်တတ်လာတော့အယောစုနဲ့တိဆောက်ထားတဲ့တတဝါမျိုးရဲ့လူမြင်တတ်လာတယ်နော်အဲ့ဒါဟာအရေးကြီးတဲ့အချက်နော်ဘာအဖြစ်နဲ့မြင်တတ်ရမှာလဲအယောစုနှင့်တိဆောက်ထားသောတတ္တဝါတစ်မျိုးပါပဲလို့မြင်တတ်တိတတ်လာတယ်အဲ့ဒါဟာပါတယ်အရေးကြီးတဲ့ပညာတဲ့နော်ဒီပညာအားကောင်းတော့ဘာဖြစ်တော့ပုဂ္ဂိုလ်အစွဲအဲ့ဒီမှာဘာပြောတာရောပုဂ္ဂိုလ်အစွဲပုဂ္ဂိုလ်အစွဲဆိုတာမိမိကိုယ်လည်းပုဂ္ဂိုလ်လူစွဲတယ်သူတစ်ပါးကိုလည်းဘာဖြစ်တော့ပုဂ္ဂိုလ်လူဆွဲတယ်အဲ့ဒီဆွဲနေတဲ့အဆွဲကဘာဖြစ်လို့ငါလို့ဆွဲတယ်သူလို့ဆွဲတယ်အဲ့ဒီလူငါလို့သူလို့သိနေတဲ့အတိကတဲ့ဘာတွေနဲ့လွှမ်းမိုးနေတော့เนี่ยပုဂ္ဂိုလ်သူငါလို့ဆွဲနေတဲ့အဆွဲကကြိုက်တယ်မကြိုက်ဘူးဟုတ်ကဲ့လားဒီလိုစိတ်ကတုံ့ပြန်တဲ့သဘောကြီးများတယ်ဟုတ်ကဲ့လားဘာဆွဲလို့လို့ပုဂ္ဂိုလ်သူငါလို့ကျွဲနေတဲ့အစွဲကခိုင်မာနေတော့ဒီမြင်တဲ့လူကိုမြင်နာနေတဲ့ပြိုင်နဲ့ကြိုက်တယ်မကြိုက်ဘူးချစ်တယ်မုန်းတယ်ဆိုရတယ်ချက်ချင်းလူလူပေါ်တာတဲ့အဲ့ဒီတော့ဘာဖြစ်တော့ဒီစိတ်ကလေးဟာအဲ့ဒီလူအလေးနဲ့လုံနေရတော့တဲ့သူဟာပင်ပင်ပန်းပန်းလုံနေရတယ်ဘာကိုမှီးပြီးပင်ပန်းနေတာလဲမြင်တဲ့အရေးပေါ်မှာမိပြီးတော့ကြိုက်မကြိုက်ဆိုရဲအလုပ်တွေလုပ်ရခြင်းကြောင့်ဘာဖြစ်တော့
ป็นมันนี่สิ้นเย่เขาก็เอริเป็นมันสิ้นเย่เด็ดบ่เป็นมันสิ้นเย่มันไม่ติดบูเขาก็มันก็แบบนี้รู้ที่ใจไม่ใจก็ในเส้นนี้เลยด้วยสิ้นเย่เลยสุรามันเป็นเอร่าบ้ามาสิ้นเย่แล้วสิ่งมาผิดตัวขันธ์มุเขาก็ไอ้สิ่งมาผิดเด็กขันธ์มุลีริฮะปรุวันนี่เชเลนี่ดารุงที่งาสูเรอสวยตูสูเรอสวยก็เชเลนี่ลูกบาผิดลูกงาสูเรอสวยตูสูเรอสวยอ่ะเชเลนายดารุงตบาวะตยาอตัยตีชอบพระโตอยู่เบกขันธ์อิอมันผิดตัวအတွင်းကရှိနေတဲ့အယူစုအာယုံရောက်အောင်ထွင်းဖောက်၍ညံမျက်စိနဲ့မကြည့်နိုင်ဘူးမကြည့်တတ်ဘူးအတိထဲမှာလည်းမပေါ်ဘူးဟုတ်ကဲ့အဲ့တော့အရေးကြီးနေတဲ့အချက်ကပါတယ်နော်အမှန်အတိုင်းရှိနေတဲ့ခန္ဓာဤတဘောတဘာဝကိုမြင်လိုက်တာနဲ့ညံမျက်စိကထိုးဖောက်၍ကြည့်တတ်တဲ့စွမ်းအားပေါ်လာဘူးဟုတ်ကဲ့ပါစွမ်းအားလုံးတဘာဝအတိုင်းယူပခန္ဓာဤအတွင်းမှာရှိသောဒီအယူစုဆိုတဲ့အယူအဖွဲ့အစည်းကိုညံမျက်စိနဲ့ပါလို့တာလုံးထွင်းဖောက်၍မြင်နိုင်သောစွမ်းအားအဲ့ဒီစွမ်းအားဟာအလုံးကြီးတယ်ဟုတ်ကဲ့အဲ့ဒီလိုကြီးတော့ဘာဖြစ်တော့ဒီပညာပဲဒီအယိုးစုကိုရှုမှတ်နေတယ်ပါတယ်လို့မနောဝိညာဉ်ဤစွမ်းအားဒီစွမ်းအားနဲ့ဆင်ခြင်တဲ့ပညာကိုတိုးပွားအောင်လုပ်တာเนาะအဲ့ဒီလိုလုပ်တဲ့သဘောလေးတွေကိုတဲ့နမူနာနဲ့ပြောတဲ့ဒေသနာမှာပြောပြဖော်ပြထားတယ်ဒီတန်ခါเนาะယဟန်တပါဘဝတည်အယူစုအာယုံပဲရှိမှပြီးတော့ပွားများတော့အယူစုအာယုံကသူ့မှာပါဖြစ်လို့ထင်ရှားတယ်အဲ့တော့တဏီတော်ခါတဲ့ယွာကိုသူကအကြောင်းကနေတွားပြီးဆုံးကံဝင်လာယွာဝါယောဘဝရောက်တော့မိန်းကလေးတယောက်ကဖြတ်ပြီးတော့တွားဖြတ်တွားပြီးတော့သူ့ဘေးကနေပြီးတော့သူ့ကိုကြည့်ပြီးတွားအဲ့တော့ဒီအမျိုးသမီးကိုယူပါယုံကိုမြင်နာနဲ့ဒီယဟန်ဟာဩဒါဟာအယူစုနော်သွာလာနေတာလှုပ်ရှားနေတာလျှောက်သွားနေတာပါလားလို့သူနှလုံးသွင်းနှလုံးသွင်းလိုက်တော့တဲ့ပုဂ္ဂိုလ်သူငါယောက်ျားမိန်းမဆိုတဲ့အတိရပါဖြစ်သွားတော့ပျောက်သွားဟုတ်ကဲ့အဲ့ဒီကြတော့သူကနေပြီးတော့အဲ့ဒီနိယာတပင်းကြီးမှာပဲထိုင်ပြီးတော့ဒီအယိုးစုကမ္မထံကိုပဲဆက်လက်ပြီးတော့ပွားများအဲ့ဒီလိုပွားများတော့တဆင်ပြီးတဆင်ယူဘက်ခန္ဓာဤအမှန်တရားပေါ်မှာမိပြီးတော့ဒီယူဘက်ခန္ဓာအပေါ်မှာတွေ့တာနေတဲ့စိတ်တမဲ့နေတဲ့စိတ်ငါကူငါခန္ဓာလူဆွဲနေတဲ့စိတ်တွေတဖြည်းဖြည်းယောပါသွားတယ်ယောပါသွားတော့ပထမအစဉ်အနေနဲ့ပုဂ္ဂိုလ်သူငါလူတည်တဲ့အတ္တိတွေအကုန်လုံးခြုံငိမ့်သွားပုဂ္ဂိုလ်မပါတ attva မပါအယူစုသာလျင်လှုပ်ရှားနေတာပါလားလူသူအတ္တိမှာထင်ရှားလာတော့တဲ့အဲ့ဒီပုဂ္ဂိုလ်ကဒီဉာဏ်ကြောင့်သူရတဲ့အစဉ်နော်ဒီလိုညံကိုဗာညံခေါ်တော့မညံဟုတ်လားအဲ့ဒီမညံဆိုတဲ့သဘောကပါတယ်လို့တဘာဝအမှန်ကိုတည်တော်ညံပထမဥဆုံးရတဲ့အစဉ်ကိုသောတာပတ္တိမညံဟုတ်ကဲ့အဲ့ဒီသောတာပတ္တိမညံရတဲ့ဆိုတဲ့ပုဂ္ဂိုလ်ကဘာပြောနေတာလဲသူဟာပုဂ္ဂိုလ်တ attva သူငါယောက်ျားမိန်းမဆိုတဲ့အစွဲရီရှိဘူးเนาะခန္ဓာဟာခန္ဓာပဲလို့တိတော့သောတာပန်ဖြစ်ပြီဆိုလို့ရှိရင်ဗာပြောတာနော်နိဗ္ဗာန်ရောက်ကြောင်းလမ်းကောင်းလမ်းမှန်ပေါ်မှာ
ช่างมีวีที่เยี่ยมยามบ่มาเวยาวตัววีเนาะที่สีตบาวาสียาวนี่เรามาปัญญาเนี่ยสิ้นวีสีไหนตัวไหนมีไอ้รอไอ้ยาเดซินเดซินตุเดบีปัวมีรอกิเลสกุเนสีที่ยาวป่าเลยเนาะกิเลสกุเนสว่าบาลูการุตัวดามุดัมเมมุอาลุกุงขันตัวร้าเนาะไอ้ลูกกุงขันตัววิสุยนะบาปเจริญอัลลงกูฉันดาเรสิ่งเนาะตันติทุกข์สุเรสิ่งอยู่ยาวเลยเอริสิงูยกเด็กหาจารอลูปกุฏเย่ไม่มาเย่ยกยาเย่นั่ยเย่พิมาเย่ลูสุเร่สวยล้ำมุดดำเมมูรีมิชิวเร่ขันดาเนนีนีเดมยาขันดาวงูท่านนีดีเดมยาดุขหาเวลูตีลูเนาะเอริดุขหาริกูชุ่งยิ่งดีใจเอาดีเมญญังอะผู้สอนปีละส่วนอาเมียนส่วนอาไอ้รอไอ้ริลุลันเซนีกูเรียพิจิงอาชาปีปีโรเนาะอัฐุผู้เตียนปีละไอ้รอไอ้ริลันไอ้รินีเรียพิจิงปุ่นอมุรุงานเนปองท่องายาโจดวาบีเอากระอะกูเราเชิงจาบีเมลุพาโรสีเดรุนิปัญญาริอะกูอธิสีเดเรရှိတဲ့အပြင်အဲ့ဒီနိပညာတွေကိုသုံးပြီးတော့ဒီတရားတွေကိုတဲ့ရှုမှတ်တယ်ပွားများတယ်ဆိုတဲ့အခါကျတော့အခုခေတ်မှာထုံးကားနေတဲ့တိတ်ပံပညာတွေနော်လူတွေရဲ့စွမ်းအားတွေနဲ့လှုပ်ထားတော့အခုဒီလူအယိုးစုကိုရှုမှတ်ပွားများမယ်ဆိုရင်လွယ်လွယ်ကူနဲ့ဒီအယိုးစုကိုရှုမှတ်နိုင်အောင်နဲ့ထုတ်လုပ်ထားတဲ့လူတွေဟုတ်ကဲ့လားปัญญาชินีอ่ะทุบลุกาลุฐาริกูลลกูยะลลกูยะลุเลยเวลลกูชุหมันไหนเนี่ยเอากะล่ะเออไอ้นี่ชุหมัดแต่อลุติเด้มิมิอิอตวินตันตันมาอเมเรนกัดปิ๊ดบาลุตุนึกเสณีเด้อซวยอุปาทานเนี่ยบาซวยตรงสู้สิงงาโกงาขันธาลุซวยนี่เด้อซวยအဲ့ဒီအစွဲကိုဘာလို့ရမှာတော့ရှော့ကိုရှော့ရဲ့နိပညာဟာခန္ဓာကိုအမှန်အတိုင်းရှိတဲ့အစိတ်အပိုင်းများကိုတစ်စိတ်စီတစ်ပိုင်းစီခွဲ၍ခွဲ၍ရှုမှတ်တတ်သောပညာ၏အကောင်းလာရင်ငါအစွဲဆိုတဲ့အတ္တဒိဋ္ဌိဥပါဒံကယောပါတော်မြင်ယောပါတော်ရင်ငါအစွဲနဲ့နှိမ့်ဆက်နေတဲ့ဒုက္ခတွေကယောပါတော်မြင်ဟုတ်ကဲ့ဒီလမ်းစဉ်ဟာတဲ့မိမိတယောက်တည်းအထုတ်တာမဟုတ်ဘူးတဲ့ဘုရားရှင်ဤတပည့်ဒီအလုံးဒီအထုတ်မှုမျိုးတွေကိုအထုတ်တယ်သူတို့ကိုယ်တိုင်လည်းပဲဘာဖြစ်တော့ဆင်းရဲပင်ပန်းခြင်းကလူကင်းနေအဟုတ်တယ်လည်းပဲချမ်းသာရာရကြတယ်အဲ့တော့နှစ်ပေါင်းများစွာကြာမြင့်ခဲ့ပြီမြင့်ဒီလုပ်ငန်းစဉ်တွေကတော့ဘာဖြစ်တော့ထင်ရှားရှိမိသေးတယ်ရှိမိတယ်လူငန်းစဉ်ကိုစနစ်တကျတာမိမိကအားထုတ်မယ်လုတ်ကြိုက်မယ်ဆိုရင်မိမိလည်းပဲအဲ့ဒီပုံကိုယ်လေးလူဘာဖြစ်မှာလဲချမ်းသာမှုအစစ်ကိုရမယ်နော်အဲ့တော့အရေးကြီးတဲ့အချက်ကတဲ့အခုလူဒီအလွန်တူတောင်းတဲ့အချိန်လေးအတွင်းမှာပဲဒီလေ့ကျင့်ကမျိုးလုပ်ရတာတဲ့ဒါကလေ့ကျင့်ယူမယ်လေ့ကျင့်ရတာဟုတ်ကဲ့တကယ်ကြတော့မိမိအိမ်မိမိဌာနမိမိနေရာမှာရောက်နေတဲ့အခါမှာလည်းပဲဒီအာယုံလေးမပြောက်အောင်တတိယပြီးတော့ရှုမှတ်နေပွားများနေဖို့လိုတယ်နော်တကယ်ရှုမှတ်တကယ်ပွားများမှမိမိရဲ့တဏ္ဍာမှမိမိရဲ့စိတ်အစဉ်မှဒါလေးကဘာဖြစ်မှာလဲဒီနေမယ်အရေးကြီးတာအာထုတ်နေဖို့တဲ့နော်ဒီမှာလာအာထုတ်တာကဘာလို့ကြတော့နိပညာလေးရအောင်ယူပါတယ်ဒီနိပညာကိုယူသွားမိမိနေရာမိမိဌာနရောက်တော့ဘာဖြစ်လို့အချိန်ရာတိုင်းနှလုံးသွင်းပါစဉ်းညင်ပါဟုတ်ကဲ့အဲ့တော့ဒီကိုယ့်ရဲ့စခန်းမှာဟောဒီအယိုးစုကို
ชุมัดเดกมันทางลูกตุ้งยันลูกเมเนาะปีโรจามาฮอรีอัดวิ่งกุฏาตาเรียอัดเซนตานังกูตุ้งยันชุมเมปีโรมาจานเนตเนียกะทวลีวินลีพิเตอนาปานาตติกมันทางกูชุมัดปอมยามเมเนาะเออดีลูกดีฮาร์มิมิเยปัวขยิมาชอบเนียเรลูกอลูกลูกกิจารีนิสัยใดเป็นบ้านใดแต่ตายาแต่ตาจะปีเดียบาร์เรนี่ปีนี้นี่ปีนี้เออเอรีนี่ปีนี้กูยาวิสุยงกูกูเรียงอาบาลูดุลิจิงานลิลูกทายโลกากาชีเดดันนี่เนาะลาบิโรยักขัดดันยักขัดดันซึ่งยังนี่เรียพี่กูกากวนไหนเนี่ยสองชาวไหนเนี่ยไอ้ลูกกากวนไหนสองชาวไหนบุพยาเสงานี่ปีเกิดอะไรไอ้รอปฐมาสิ่งนี้เนี่ยเอากันละมิมิลูกพี่เนี่ยมิมิบัวมิมิขี้ดีบัวขี้อยู่สองยิ้มบีโรตัวใจยามามาตีไม่เชื่อบัววงโอข้ายามาไอ้ริบัววงท่านบีตัวนี้เรื่องมาฮอริโลกรันติยาดีอะบาลูดารุอเมริกาไต้ไข่นี่ร้าไต้ไข่นี่ร้าซึ่งมีรายเนี่ยดูรายแบบนี้รู้ซึ่งเย่เป็นมันเนี่ยไอ้ริเป็นมันซึ่งเย่มูรีย่อมนิวิเมลูคู่กันไหนกากวนไหนเนี่ยนิบิญญาไม่ใช่เย่เลี้ยงมูไม่ใช่เย่ดีดันนิวดีใจแม่งงงตรงนี้ขันนิยามาเข้ากันละไอ้รักกูว่าบาลีสุทายามารู้กากวยินิปัญญาเข้ากันละกากวยินิปัญญาริสุทาปิดว่าบาลุกนุลิจินทาลิจินทาลุสีเนี่ยโลกรันเตียริยานิสเสตเตดังหูขันไหนเมเนาะไอ้ลูกขันไหนบุด้วยอารมณ์ไอ้ยี่จีเร่อารมณ์ดีเนาะบาลูดูสิกุลิจินเนอารมณ์เสกสุราลิจินทายเนยาเร่เนาะเออเอริทบูดีดีชาจาเซนจาเปอายามสุลิจินทายเนบาเปรุดัดจวนเนเนาะจวนยินลายเนก้องตัวมุนตัวสังเวชไหนเนเอริก้องตัวมุนตัวสังเวชไหนบุด้วยลิจินเนลิจินกันนี่เรียมาสิกกูลิจินจินดีอัลลงอายีปาอายายาวเกลิจินกันพิษเดเอริเชกูตบอปาวยามีเนาะเออฮอริสิกสุโรสิกาอามิวมิวตุสองยวนไนนาเนาะตุอัลลงอสวันเทตเดเอริอสวันเทตเดสิกกูสนิทจานีเนาะลิจินทายินดีสิสวนอากุอตุงชาติในเนาะปาตุยตุงชาติในนารุโลกรันติยารีนิสิตเตอคามาดีลิจินทาโรสิสวนอาเนกากวนในเมมิมิกูมิมิสังชาวในเมเนาะเออเอริลิจิงกานีสิลิจิงกาอะมิวมิวลุเตเตมาตบาวะอำมังูตีโรสิสวงอาเอากันปากูตีเดสิสวงอารุตบาวะอำมังูตีโรสิสวงอาเอริตบาวะอำมันีมียาสวาเรกาอุพยากาฮอริกุขันนากูจีเอตบาวะอำมังูตีอังโลเอากันกุขันนากูจีเอตบาวะอำมันเนมาบาบารุตีขันนากูจีฮอริอายุสุเนตีสาวคาลุเนาะตีลูทายนายนาเอากันละอากูรู้ทายนายเนี่ยเลิกกูไปว่าทุรังไปเถอะยูซูว่าทักปั้มไปลู่ทายนายนะเอากันละยูซูมาปาลู่พี่อ่อนนี่ยังทายเนี่ยริยาบอกกูเลิกลู่มียาวเอากันละที่ได้ปูรู้มัดได้ยัดเด็กเลิกกูรู้ดอกปูแค่เด็กไปว่าทำไปอะไรนู้ยูซูว่าทำไปละเอริตวาวติยาริลัญชอกตาเนาะเอราริหาอายุสุกะอฉิคันภิโรสังยวยปีนีลูเรมิมิโกไรลุ่งไหนนาเรเนา
เอร่าอมันเดียพิจิตโอเลเวดีปิญญาอุตินมัทารวะพิจิตรดาริโอมัตติบุมัตติโรบาเนนีรารุงาลุกนีเรงาไกนีเรงาขันธานีเรงาทุกข์ยากเดเนเวพิจิตรยาระเข้ากล้าเองาปิโอรายโยงาทุกข์ยากดายโยสุราริยังงากัลลวมูปิโรเดวีพอนีราตบาวดิอารีลุกนีเรลุกุญาณญัสสิมสิปัญญาญัสสิมะปาโรมัตติบุมะเมญบุมัตติมะเมญเนาะบาพิโตอมังโกมะติจินจอกปูပြီးတော့လဲซุยင်းเนปูပြီးတော့လဲจောက်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒီအားတွေကိုဘာလုပ်တာလို့ကာကွယ်နိုင်မို့တဘာဝတရားကအာယုံအမျိုးမျိုးနဲ့နှိမ့်ဆက်နေတာနှိမ့်ဆက်နေတဲ့အာယုံတွေရဲ့နှိမ့်ဆက်မှုကိုတိလာလို့ရှိရင်တဘာဝကြတော့အာယုံနဲ့ဘာလို့ရမှာလဲအစာထိုးနိုင်ရမယ်တဘာဝတရားကြတဲ့အာယုံကဘာလဲမိမိဤယူပဲခန္ဓာတွင်မှရှိနေသောအယူစုဤအာယုံကိုထင်အောင်မြင်အောင်ရှုမှတ်ပွားများထားရင်တဘာဝအဟုတ်အမှန်ဖြစ်တော့ဟဲ့နော်ယူပါယုံတဘာဝအမှန်အဟုတ်တကယ်ရှိတော့အစဉ်အာယုံအဲ့ဒီအစဉ်အာယုံကအဟုတ်ရှိတာသူထမ်းနေတော်နေလို့သာတတ္တဝရဲ့လူအလုံးလုံးနိုင်တာအဲ့ဒီအမှန်တရားကိုမြင်တော့ပါဖြစ်တော့ဒီခန္ဓာကိုယ်ကြီးနဲ့ဒီစိတ်ဟာငါကိုငါစိတ်ငါကိုငါစိတ်လူလွှမ်းမိုးနေတဲ့အစွဲဥပါဒံဤနှိမ့်ဆက်မှုဓာန်ကိုဒီတဘာဝအမှန်ကိုမြင်တဲ့ပညာကကာကွယ်ပြီးတဲ့ဟုတ်ကဲ့လားတဘာဝအမှန်ကိုမြင်နေပါတယ်တော့ပညာအဲ့ဒီပညာကဘာလို့ပြီးတော့ကာကွယ်ပြီးတယ်ကာကွယ်ပြီးတယ်တဘောကပါတယ်တော့ငါငါလို့ဆိုနေတဲ့အတ္တကိုနှိမ့်ဆက်သမျှငါဆိုတာတကယ်မဟုတ်အစွဲတကယ်ရှိနေတာကဟောဒီအယူဒီအတာဒီအကြီးဒါတွေကသူ့အလုပ်သူလုပ်နေကြတာအဲ့ဒီလိုပိုင်ပိုင်ချာချာကွယ်ကွယ်ပြားပြားတိတော်ညာလေပဲပထမတုတ္တမယဉဏ်လေးနဲ့တင်အခုသိရတာမိမိကိုယ်မှာစွဲအောင်ကြတော့ဘာလို့ရမှာလို့ဘာဝနာမယပညာနဲ့ထက်ခါထက်ခါပွားများပွားများမှအရေးရလို့ပေါ်လာရင်ဒုက္ခနဲ့ရင်ဆိုင်ရရင်အကြတဲ့နဲ့တွေ့ရင်မိမိပြတနာကိုမိမိကိုယ်တိုင်ဖြေနိုင်ရှင်းနိုင်မယ်နော်အဲ့တော့အဲ့ဒီအလုပ်တွေဟာတဲ့ဒီဒေသနာမှာဘုရားရှင်ကသင်ပေးခဲ့လို့သာဒီလိုသိရမြင်ရတာဒီလိုသိရမြင်ရတော့ဒီလမ်းကြောင်းဟာမခက်တော့မခက်ဘူးတဲ့ဘာလို့ရောဝိရိယလူတွေပြီးတော့ဘာလို့စွဲလူတွေပါလူရင်းတတိအားလူရင်းနော်တတိအားဝိရိယအားဇွဲနဲ့ဇွဲဇွဲမြင်းမြင်းပွားများနေအထုံနေရင်နဲ့ဒီဘဝခကြီးမှာဒီဘဝရဲ့အခက်အခဲအမျိုးမျိုးလူရင်ဆိုင်နိုင်နဲ့စွမ်းအားရရလာမင်းနော်ဘဝပြဿနာအမျိုးမျိုးကိုဘာလို့တုံးရင်ဆိုင်နိုင်ဖို့စွမ်းအားနော်ဘာဝနာစွာအဲ့တော့ကျွန်တော်တို့တူတူဒီအရာတွေဟာအခုလိုဘုရားရှင်ပေးခဲ့တဲ့ဤပညာများကိုသင်ရကြားရတာပထမအဆင့်နောက်ပြီးတော့ပါတယ်နော်စဉ်းစားရဆင်ခြင်ရတာဒုတိယအဆင့်ပြီးတော့မှပွားများအထောက်ရတာတတိယအဆင့်နဲ့ဒီလိုအဆင့်တွေလောက်ပါအဲ့တော့အဲ့ဒီလိုတဲ့လုံနိုင်ဖို့ဆိုတာဟာတဲ့နော်ဒီလိုအခွင့်အရေးမျိုးနော်ထူးသောပညာများကိုရဖို့အခွင့်အရေးအဲ့ဒီအခွင့်အရေးမျိုးကိုရတဲ့လူအထုတ်နိုင်တဲ့လူနော်အာမထုတ်အထုတ်ခွင့်မရတဲ့လူအာမထုတ်နိုင်တဲ့စဉ်းစားကြည့်ဟုတ်ကဲ့လားအခုလိုလာပြီးအထုတ်ရတဲ့ပုဂ္ဂိုလ်များအရေးတွေအပြင်တရားနေရာသူတို့မန္တလေးမြို့ပေါ်မှာလူတွေပါဖြစ်တယ်။မြောက်များစွာသူတို့တို့ဟာဗုဒ္ဓဘာသာကြီးအများကြီး
ตัวอัดทุกชิ้นเนี่ยสิ่งที่ดีกว่ามูอัดทุกไหนเนี่ยคุ้มยาอะไรอ่ะมียาจริงไอ้เรื่องมากกว่าอัดทุกยาเมลูกูมันตีเรื่องอะไรเลยมียาจริงเนาะไอ้เอริลูมิวเนจีบิโรจีไดบีเนจีจีโรดีเรียมียาเลยฮะก็ละกบาเนจีบิจีดีเรียปูมียาเลยกบาบอมาลูรีก็ปั้มพองคนทองเราเนียร์อะไรเทมาดีดีอามิวตี้ยานาเลียเรปุกุยีด้วยกับพี่รู้อัลลอฮ์อัลลอฮ์เนเรอะไรเนเรเทมาบรูบาลาร์มิมิกูไรบาลาร์กับพี่รู้อัลลอฮ์ทูเรอควงูยาร์อะเนาะเอรออะไรยาทาร์เรอควงดูบาลูยามารู้สนิทจ้าตุนบิวสวยมีดีแต่งเอามีมีเย็นนั่งขันดาอดุ้งมาที่ธรรมะสุริยะภาวะตยารีสวยมีเอาแต่ที่อากงงงวิยาอากงงงเนี่ยชุ่มมายามีปอมยายามีเนาะที่ฮาริฮาที่เตตตาอดุ้งมาเรียนอดุ้งเวนเนปิญญามหุบูเนภาวะเสร็จเสร็จนันทราที่บัวบินบัวชินิดีเอริตบัวมาที่ปัญญาเมียกับพี่รุ่งอจูบิมีก้าวเนจูริกูปีมาเนาะเอรอที่กุดูริปารมีกุดูขอดที่ปารมีกุดูริข่ายไงเมียมีมีมาป้าละอ่างจูดาบาเนาะจันรุตมามิสุริพิอาสิมปีเรปัญญาอโมยุยาปิโรมีมีบัวขี้เตตตาลาเนี่ยช่างไหนจะไปนิพพานไม่ผู้ยกติดใจเอาอาทุนไหนจะว่าสิ